phone ကိုကျွန်တော်တို့ပိတ်မယ်ဆိုလို့ရှိရင်လည်းဒီမှာ screen off ပေါ့เนาะအဲ့မှာနှိပ်ပေးလိုက်ရုံပဲ back key ပေါ့เนาะ recent key ဒီမှာ home key အတန်ဆိုလို့ရှိရင်လည်းအမှအကုန်လုံးကျွန်တော်တို့ clone တွေကိုကျွန်တော်အသုံးစုပြုစရာမျိုးပေါ့เนาะဒီလိုပဲကျွန်တော်တို့အသုံးပြုလို့ရပါတယ်အားလုံးပဲမင်္ဂလာပါ Master Soft Channel ကနေပြီးတော့မိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာကျွန်တော်မျှဝေပေးမယ့်အနည်းလေးကတော့အကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့ရဲ့ phone ထဲမှာပါလာတဲ့ back key home keyဒီ power key ပေါ့နော်တက်သွားခဲ့လို့ရှင်ကျွန်တော်တို့နေတဲ့အဲ့ဒီ key တွေရဲ့အစားပေါ့နော်အဲ့ဒီ cloud တွေရဲ့အစားကျွန်တော်တို့ရဲ့ phone ထဲမှာပါလာပြီးတာ assistant menu ဆိုတဲ့ menu လေးကိုကျွန်တော်တို့ပေါ်ထုတ်ပြီးတော့အစားထိုးအသုံးပြုနိုင်မယ့်နည်းလမ်းလေးကိုကျွန်တော် DVD ပေါ်မှာကျွန်တော်ပြင်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ဒီနည်းလမ်းလေးကတော့အရင်တုန်းကလည်းကျွန်တော်တင်ပေးပူပါတယ်ဒါပေမဲ့မိတ်ဆွေတယောက်ကတောင်းဆိုလာတဲ့အတွက်ကြောင့်မလို့ကျွန်တော်ပြင်လဲတင်ပေးလိုက်ရခြင်းဖြစ်ပါတယ်တကယ်လို့မိတ်ဆွေများအနေနဲ့လည်းဒီနန်းလေးကိုမတီသေးဘူးစိတ်ဝင်စားနေဆိုလို့ရှိရင်တော့ကျွန်တော်ရဲ့ ID လေးကိုဆုံးအောင်ကြည့်ရှုတော်နိုင်ပါတယ်အခုကျွန်တော်ကတော့ဒီကျွန်တော်ရဲ့ဒီ Samsung Phone လေးကျွန်တော်ပြပေးမှာဖြစ်ပါတယ်တကယ်လို့ဒီ video လေးကိုကြည့်နေတဲ့မိတ်ဆွေများအနေနဲ့ Samsung Phone အသုံးပြုတဲ့မိတ်ဆွေများမဟုတ်ဘူးဆိုလို့ရှိရင်တော့ဒီ Android Phone တော်တော်များများမှာအသုံးပြုလို့ရတဲ့ application တစ်ခုကိုကျွန်တော်တို့အခုယူပြီးတော့လုပ်တဲ့နည်းကိုကျွန်တော်ရဲ့ DVD ကိုအောက်က description မှာကျွန်တော်လိန့်ချထားပေးမှာဖြစ်ပါတယ်။အဲ့ဒီကနေတစ်ဆင့် message ကိုပွားပြီးတော့ကြည့်နိုင်တယ်။အခု DVD ကိုမှာကျွန်တော် Samsung phone နဲ့ပြပေးမှာပါ။ဒါပေမဲ့ message ကလည်းဒီ Samsung phone မှာပါတဲ့အတိုင်းကိုလိုက်ပြီးတော့လုပ်ကြည့်နိုင်ပါတယ်။ dual cut စင်ပါပဲ။ Okay ဆိုတော့ကျွန်တော်တို့ဒီ Samsung phone ထဲမှာပေါ့နော်ကျွန်တော်တို့ရဲ့ phone ထဲကနေပြီးတော့ setting လေးကိုကျွန်တော်တွားလိုက်ပါမယ်။ဆိုတော့ setting ထဲကိုကျွန်တော်ရောက်ပြီဆိုလို့ရှိရင်မိတ်ဆွေများအနေနဲ့ဒီမှာပေါ့เนาะကျွန်တော်တို့ဒီနားလေးမှာကိုကျွန်တော်တို့ claim နေပေးလိုက်မယ်အဲ့မှာကိုအခုပေါ့เนาะဖုန်းတိုင်းမှာဖြစ်မိတ်ဆွေတို့ဒီမှာချိန်လိုက်ပါဒီမှာ assistant menu ဆိုတဲ့ဟာလေးကိုမိတ်ဆွေတို့အပေါ်နားလေးမှာရိုက်ရှာပေးလိုက်ပါเนาะကျွန်တော်အဲ့လိုရှာပေးလိုက်ပြီဆိုလို့ရှိရင်အောက်မှာကိုကျွန်တော်တို့ရှာပြီးတော့ကျွန်တော်တို့ enter ခောက်ပြီးကျွန်တော်ရှာခွဲလိုက်ပါเนาะအဲ့ဒါဆိုရှင်ကျွန်တော်တို့ဒီမှာဒီလူလေးတွေကျွန်တော်တွေ့ရမှာဖြစ်ပါတယ်အမှောင်เนาะတွေ့လို့ရှင်ကျွန်တော်တို့အနေနဲ့ဒီအောက်ကဒီ icon ပေါ့เนาะအခုလူပုံလေး icon နဲ့နေရာမှာလေကျွန်တော်တို့တွားလို့လည်းရတယ်ဒါပေမဲ့လည်းတစ်ခါလေကျွန်တော်တို့သူ့ရဲ့ menu ထဲကိုတွားလို့လည်းရပါတယ်ဘယ်ကနေပဲဖြစ်ကျွန်တော်တို့တွားလို့ရတယ်ကျွန်တော်ကတော့ဒီကနေပြီးတော့ကျွန်တော်တွားလိုက်မယ် okay ပေါ့เนาะအဲ့ဒါဆိုရှင်ကျွန်တော်တို့ဒီမှာassistant menu ဆိုတာလေးကိုကျွန်တော်တို့ဒီမှာ off ဖြစ်နေတာကိုကျွန်တော်တို့လာပြီးတော့ print လိုက်ရုံပါပဲအဲ့မှာပေါ့နော်အဲ့မှာကျွန်တော်တို့ဖွင့်ပေးလိုက်ပြီဆိုတာလေးကိုခဏကျွန်တော်ပြတဲ့အတိုင်းဒီမှာပေါ့နော်ဒီမှာကိုကျွန်တော်တို့အဲ့ဒီ assistant menu လေးကဒီမှာလာပြီးတော့ပို့ပေးမှာဖြစ်ပါတယ်အဲ့မှာပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့နေနဲ့ဒီအောက်ကဒီ key ပေါ့နော်အဲ့ဒီ power key အစားကျွန်တော်တို့ကဒီအစားထိုးပြီးတော့ပေါ့နော်ဒါလေးကိုအသုံးပြုပြီးတော့ကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်ဥပမာဆိုလို့ရှိရင်အခုဒီမှာကျွန်တော်တို့တွေ့ရပေါ့နော်ဒါကြတော့ကျွန်တော်တို့ဒီအတန်ပေါ့နော်ဒါကြတော့ screen shot ရိုက်မယ်ဆိုလို့ရှိရင်လည်းဒီမှာရိုက်ရိုက်နိုင်တယ်ကျွန်တော်တို့ဒီ cloud တွေကိုကျွန်တော်တို့နှိပ်စရာမလိုဘောเนาะပြီးလို့ရှိရင်ဒီမှာ screen shot ဆိုလို့ရှိရင်လည်းအကုန်လုံးပါပြီးတော့ပဲပြီးလို့ရှိရင်ကျွန်တော်တို့ phone ကိုကျွန်တော်တို့ပိတ်မယ်ဆိုလို့ရှိရင်လည်းဒီမှာ screen off ဘောเนาะအဲ့မှာနှိပ်ပေးလိုက်ရုံပဲ back key ဘောเนาะ recent key ဒီမှာ home key အတန်ဆိုလို့ရှိရင်လည်းအမှအကုန်လုံးကျွန်တော်တို့ cloud တွေကိုကျွန်တော်အသုံးစုပြုစရာမလိုဘောเนาะဒီလိုပဲကျွန်တော်တို့အသုံးပြုလို့ရပါတယ်ဒီနေ့ကျွန်တော်ထွက်လိုက်မယ်โอเคเนาะโอเคสรุปဒီวิดีโอมาจ้ะเราจะเราไปจ้ะยัดตั้งไล่ไปတော့มั้ยตะเกลุดีวิดีโอเลยก็ไม่สวยงามเลยเสิทธิ์ဝင်ซ้ําเลยส่วนวิดีโอเลยโหแบนแชร์เนี่ยลงไปตัวไหนลูกวิดีโอออกก็ Subscribe สู่ได้เนี่ยองค์สาระเลยโหไม่ทาได้เลยวิดีโอออกก็ Subscribe สู่ได้เนี่ยองค์สาระเลยโหนี่พี่รอเบน่าคาวลองเลยปอนไลน์คาวลองเลยก็ตีทาไปโหมีตาเยขึ้นมาเลยอารมณ์เจซุติมาเลย